တနိုင်ငံလုံးမှာတစ်ခါမှမပေးဘူးသေးတဲ့ရွှေတပိတ်တာခံစားမဲ့စုကြီးကိုအောင်တမာရီကပေးပြီတဲ့ရွှေချစ်သူပြည်သက်တွေအတွက်လာမယ့်7ရက်17လ2019မှာအောင်တမာရီရွှေဆိုင်ကရွှေတပိတ်တာခံစားမဲ့စုကြီးကိုမန္တလေးမြို့ကြီးမှာဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ရှင်။ကိတ္တာရွှေတပိတ်တာကန်ထူးရှင်ဖြစ်လို့ကတော့ရွှေအင်းကြီးဝယ်ဖို့ပြစ်လိုက်မှာရွှေတပိတ်တာကန်ထူးကိုအောင်တမာရီမှာရွှေဝယ်ကြဆုံးအောင်တမာရီစိန်ရှင်ရနာကျမကတော့အခုဒီ Golden Lady Art Center ဖွင့်ထားပါတယ်ဒီ painting design တွေကိုလည်းဆွဲပါတယ်နောက်သင်တန်းလည်းဖွင့်ပါတယ်အဓိကကတော့ဒီမက် designer မမေမြတ်ဝါဆိုရဲ့အထည်လေးတွေကိုဒီအနုပညာရှင်တွေရဲ့ model တွေအတွက်ရဲ့လေဒီပြပွဲတွေ show ပွဲတွေအတွက်လည်းဟောဆွဲပေးဖြစ်ပါတယ်အဲနောက်အနုပညာရှင်တွေအတွက်လည်းဒီရုပ်ရှင်ကားကြီးတွေ video ကားတွေဇာတ်လမ်းတွဲတွေမှာလည်းမအဲ့ဒါလေးတွေကိုစကူရီဖန်တီးပြီးတော့မှဒီဇိုင်းလေးတွေထုတ်ပြီးတော့လဲဆွဲပေးဖြစ်ပါတယ်ပိန့်တင်းလောက်တာကြတော့လေလွန်ခဲ့တဲ့ဟိုဆိုင်ဆဖွင့်ကလေးရပါတော့မမေမြတ်ဝါစုနဲ့တွေးပြီးတော့လွန်ခဲ့တဲ့10နှစ်ကျော်လောက်ကလေးရပါအဲ့လောက်ကလေးရဆိုင်ဆဖွင့်ကလေးရမဆဆချင်းတော့ကတော့ဒီတေးသေးချာချာစနစ်တကြတော့မတင်ထားဘူးငငယ်တွေကဝါသနာပါတော့ဒီတိုင်းလေးတွေပဲဆွဲပေးဖြစ်တာပေါ့နောက်တော့ customer တွေလည်းစိတ်ကြိုက်တေးချာဖန်တီးပေးခြင်းနဲ့အဲ့ဒါနဲ့မှလည်းစနစ်တကြတင်ပေးပြီးတော့အခုနောက်ပိုင်းဆွေးပေးတာပါမမေမြဝါဆိုတာကြတော့အမရဲ့ညီမအရင်အငယ်ဆုံးပေါ့အဲဆိုတော့စိုင်းဆောင်ဖွင့်နေရတော့တောက်လျှောက်အတူတူပဲလက်တွဲပြီးတော့လုပ်ဖြစ်ပါတယ်အဲအဓိကကတော့သူရှိုးပွဲတွေပေါ့နော်ဒီပြည်ပပွဲတွေပေါ့ပြည်တွင်းပြည်ပပေါ့နှစ်ခုစလုံး Fashion Week တို့ဒီညီမအမျိုးသမီးရပွဲတွေပုံမှန်ပေါ့နော်အဲ့လိုမျိုးတွေမှာတော့နှစ်စဉ်နှစ်တိုင်းပဲပြဖြစ်ပါတယ်နောက်ပြည်ပပွဲတွေလည်းမှာလေသူလိုချင်တဲ့ဒီဇိုင်းလေးတွေစိတ်ကူးလေးတွေကိုအမအောင်ပြပြတယ်ပေါ့နော်နှစ်ယောက်ရဲ့စိတ်ကူးဖန်တီးတယ်ဒီလိုဒီလိုလေးကိုကလည်းဆွဲချင်တယ်ဆိုပြီးစိတ်ကူးဖန်တီးပြီးတော့ပဲ22တိုင်းပြပပွဲတွေလည်းပြပြပါတယ်အဲလူသိများတာကြတော့လေဒီအင်ဒိုနီးရှားပေါ့နော်အင်ဒိုနီးရှား Fashion Week အဲ့ဒါ22တိုင်းပြတဲ့ဟာလေးကိုလည်းစောင့်ကြည့်ပြီးတော့လူတွေကအားပေးကြပါတယ်ဆွဲရတာလေဒီ Antique Design ပေါ့နော်အဲ့ဒါလေးတွေဟိုးဒီခေအဆက်ဆက်ကပေါ့နော်အဲမြန်မာမင်းကလေးတွေဝတ်တဲ့ချိတ်ပုံစံကနှုတ်ပုံစံအဲ့ဒါလေးတွေကိုအာသန်နေအာသန်တဲ့ခါကျတော့ဒီကနှုတ်အမျိုးမျိုးကိုလည်းဖန်တီးဖြစ်တယ်နောက်အခုနောက်ပိုင်းကျတော့ဒီပန်းဒီဇိုင်းလေးတွေကျတော့ဒီခုခေတ်လူငယ်လေးတွေပေါ့သူတို့ကကျတော့လေဒီလိုပေါ့ပေါ့ပပဝတ်ချင်တဲ့ခါကျတော့လေဒီပန်းဒီဇိုင်းလေးတွေကတော့ဖန်တီးဖြစ်တယ်ဒါပေမဲ့အဲ့လိုကနှုတ်ဒီဇိုင်းလေးတွေနဲ့ကိုနည်းနည်းစိတ်တန်တဲ့ကနှုတ်လေးတွေနဲ့လည်းတွဲပြီးတော့ဖန်တီးဖြစ်တာလည်းများပါတယ်ကျတော့လေမားစိတ်ထဲမှာတော့လေဒီပိတ်ဆကျတော့ပို့ပြီးတော့ခတ်တယ်လို့ပဲဒီ canvas ကျတော့လေဟိုဒီလိုအမသာဆိုတော့လေအဲဆွဲရတာတပြင်းနေပေါ့နော်ဒီပိတ်ဆကျတော့အသားအမျိုးမျိုးရှိတဲ့ခါကျတော့အသားအမျိုးမျိုးပေါ်လိုက်ပြီးတော့အမဆွဲရတဲ့ခါကျတော့အခက်ခဲရအမျိုးမျိုးရှိတယ်တချို့အသားပါတာတချို့အသားကပြော့တာအဲ့လိုဆိုလိုက်ပြီးဆွဲရတဲ့ခါကျတချို့ဆိုလို့ရှိရင်ဒီအထက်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 လေးတွေပေါ့နော်မမေမြဝါဆိုဒီနောက်ဆုံးရှိုးပွဲဆိုလို့ရှိရင်ပိတ်ဆောက်ကိုလုံးဝထပ်ထားတာဒီအထက်ထက်အတွန်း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 ပေါ်တွေမှာလိုက်ဆွဲထားတာဆိုတော့လေတော်တော်လေးခက်ခဲတယ်အဲ့လိုကြတော့လေလေနှစ်ခုစလုံးအားတန်ပါတယ်ဟိုလူတွေအပြင်မှာဒီလိုက်ဝဲလို့ရတယ်ပူကြိုက်တာကြတော့လေအထည်ပေါ်မှာတော့ဖြစ်တယ်ကိုစိတ်အားတန်တာလဲဒီပတိပြပွဲတွေမှာပြရတဲ့ဒီ canvas ပေါ်မှာဆွဲတဲ့ဟာကိုလဲကိုကကြိုက်တယ်ဒါပေမဲ့လူတွေပိုကြိုက်တာကြတော့အားပေးတာကြတော့ပိတ်ဆပေါ်မှာဖြစ်နေတဲ့ခါကြတော့လဲလေအကုန်လုံးသဘောကျပါတယ်အဲ့ဒါဆိုလို့ရှင်လေဇလန်းတွဲလူပဲပြောရမလားမသိဘူးပောက်သွားတာကြတော့လေဇနီးချောလေးများကွန်ရက်မှာဆိုလို့ရှင်အဲညီမလေးစိုးပြေတဲ့စင်အတွက်ဆိုလို့ရှင်တကားလုံးမထက်အောင်ပန်းလေးတွေပေါ့နော်အဲတခွာပန်းလေးတွေအဲအဲ့လိုလေးပန်းလေးတွေအကုန်လုံးဆွဲပေးလိုက်တယ်အဲ့ဇလန်းတွဲလာတဲ့ချိန်ကြတော့လေတအားကိုကြိုက်ပြီးတော့မှားကြတယ်ပေါ့နော်အဲ့ဒါလေးလည်းကြိုက်တယ်နောက်ညီမလေးစိုးပြေးဝစ်လိုက်တဲ့အတွက်လည်းပို့ပြီးတော့ပောက်သွားတယ်ပေါ့နော်အဲ့ဒါလေးလည်းကြိုက်တယ်နောက်ဟိုပေါ့နော်ဒီမခိုင်လေးအခုရုံတင်နေတယ်ရုံတင်ဖို့လုပ်နေတယ်အဲ့ဒီမခိုင်လေးရဲ့ရုပ်ရှင်ကားကြီးမှာဆိုလဲတကားလုံးကိုလိပ်ပြာလေးကြီးပဲဆွဲပေးထားတယ်လိပ်ပြာလေးကြီးပဲတကားလုံးကိုအဲ့လိုမျိုးပေါ့နော်တခုthings တခုကိုနည်းနည်းတော့စဉ်းစားလိုက်တယ်ဒီသူ့ကိုဘယ်လိုလုပ်ပေးမလဲပေါ့နော်လိပ်ပြာဒီဇိုင်းဆွဲမယ်ဆိုရင်တကားလုံးသူ့အတွက်မထက်အောင်လိပ်ပြာလေးတွေစဉ်းစားပြီးတော့ဆွဲပေးထားပါတယ်အဲ့ဒါလေးလည်းဟိုကားကမထွက်ဘူးဆိုပေမဲ့ဓပုံတွေကပြန့်သွားတဲ့အတွက်အပြင်မှာတော်တော်ကြိုက်နေကြပြီအဲ့ဒါလေးလည်းကြိုက်ကြတယ်နောက်ဟိုမဖွေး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 ရဲ့အဲ့ဒီဟိုမွေးနေလေးမှာသူဝစ်လိုက်တဲ့ဟိုစီမီပူဇော်ပွဲလေးမှာသူဝစ်လိုက်တဲ့ဟာလေးကလည်းတပြည်လုံးအတိုင်းတာနဲ့တော်တော်လေးကြိုက်ကြပါတယ်ကနှုတ်ဒီဇိုင်းလေးဟောအဲ့ဒါလေးလေးလက်ဆွဲရတာလေးကိုကိုတိုင်းလည်းသဘောကျပါတယ်ဆွဲအဲ့ဒါလေးကလေးဆွဲရတာကတော့ညံတာအဲ့စဉ်းစားတဲ့အချိန်လေးကတော့နည်းနည်းလေးခဏကြာတယ်
အဲ့လိုမျိုးတပတ်လောက်လည်းဖြစ်ရင်ဖြစ်သွားတယ်ဒီစားလေးကိုလေစဉ်းစားကျန်တဲ့အချိန်ကြတော့လေဟိုတိတ်အခက်ခဲမရှိတော့ပါဘူးအေးစဉ်းစားရတဲ့အချိန်ယူရတဲ့ဟာလေးပဲနည်းနည်းအဲ့ချင်းရောနည်းနည်းလေးအုံနောက်စားပြီးစဉ်းစားရပါကျင်းနေပါတယ်အကုန်လုံးလေလေဟိုကိုဒီဇိုင်းနေနေမကဘူးပေါ့နော်အဲဒီကလေးဒီရင်မြမရင်ကျင်းမှုတစ်ခုလေကိုဖော်ထုတ်နိုင်တယ်လို့ပဲသဘောထားပါတယ်ဘာလို့လဲဆိုတော့အခုမြမမင်းကလေးတွေဒီလိုလေးတွေလိုက်ဝစ်လာတဲ့ခါကျတော့လေကိုမြင်ရကြည့်ရတာလေလေဟိုရင်ကျင်းမှုတစ်ခုလို့လဲဖြစ်တယ်ထမိန်လေးတွေနဲ့အင်းကြီးလေးတွေလေသူတို့ဒီလိုလေးလုံးလုံးဂျုံဂျုံလေးဆွဲကြတယ်ဝစ်ကြတယ်ကိုစီလာတဲ့တနန်းသူတွေလေဒီလိုလေးတွေဝစ်ချင်လို့သူတို့လေးဒီလိုလေးတွေဆွဲကြလို့ဆိုလေကိုလာတဲ့ခါကျတော့အဲကို့အတွက်လည်းရန်ကုန်ယူရပါတယ်ဒီပြပပြပကိုလည်းကိုသွားပြတဲ့ခါကျတော့လေပြပဆိုလေဒီမြမဒီဟိုဟန်ဒ်မိတ်ပေါ့နော်သူတို့ပြောတယ်ဒီဟန်ဒ်မိတ်ကိုလည်းအရန်သူတို့ကတန်ဖိုးထားတဲ့အတွက်ကိုဂုံယူရပါတယ်ဟုတ်ကဲ့